ကိုကျဲတော့ဘာမှအဲ့လိုပြောင်းပြောမယ်လို့ဘေးရလို့ပြဘယ်သူပြောလို့ဘာမှမကြည့်ပဲနေနေလား ဘာလို့ပွဲလာကြည့်ရတာတပည့်ဆက်ကြတယ်မှားယူနေကြတာ ဘယ်နဲ့မိုးလေးကိုလာနေမှာဆောင်းမယ်နော်တိုင်းသမားကို9000နဲ့ဆက်ပြေးပါ အားလို့လည်းဒီမှာကျတော့ဟုတ်တယ်လာခဲ့ခေါင်းလုံးလေးရတယ်ကျွန်တော်ရလားအဲ့လိုပဲဆိုရင်ဟုတ်တယ်ဟုတ်တယ်ထုံတော်လေးပါပြင်းနဲ့ယုံလာဖွေးတော့ပါကြတော့နှလုံးနဲ့တော့လူပါနေရတာ သုံးလုံးနဲ့သူတို့လောက်တာမဟုတ် ကဲစားကွာစားပြီအဲ့တို့ပို့ချင်းဟဲ့မတ်တာမြင်ဟဲ့ဟဲ့နောက်မှပါခဏနေအောင်အမတို့တစ်ခုလောက်တောင်းမှန်ကြပါတယ်ကျွန်တော်မနှက်ပြန်အိတ်ပွဲလာကြည့်လေရေမတောက်လာပါနဲ့အေးမတောက်လာပါနဲ့ဘာကြောင့်လဲဆိုတော့ဒီဘက်မှာသေးလာပေါ့လို့ရှိရင်အိမ်သားတစ်လုံးနဲ့နှလုံးနဲ့ရှိတာလူနေနဲ့ဘေးကနေပန်းနဲ့ကျွန်တော်အခုဇက်စင်ပေါ်မှာသေးနဲ့နေဆွဲနေပါပြီလားဘာလို့သေးနဲ့နေနည်းနည်းတော့ပေါက်ထားမှာမဟုတ် မတို့ဒီမှာနေရလေကြီးစုံနေဘူးကျွန်တော်တို့နဲ့ရတယ်ကျွန်တော်တို့အိမ်ကြီးတွေဆိုကြီးနဲ့နေပြီတော့ပေါ့ဗျာမတို့နဲတာပေါ့ ပြက်ဆက်တွေ ကျွန်တော်တို့မှာပါလာမှလူလေးမှအယောက်50လောက်ပဲပေါ့ဘာလို့ဒီမှာ100ကျော်ဗျာ100ကျော်ပါတဲ့ချီဟိုနောက်ကကြီးတော့အိမ်သားလေးကနှလုံးနဲ့ဘယ်ရသူမူဝေးကတခါပဲသွားတက်ဘူးပါလေလက်တင်လေးကြီးပတ်တယ် လူစရာကောင်းတော့ကွာဒီမှာသူများတွေကဒုံပြီးရဓာပြီးရသူကချီးပြီးရဒါကြောင့်နှခမ်းရအော်တိုပိတ် ဟုတ်တယ်အမတင်းပေါက်တဲ့လူတယောက်ဆိုရင်တော်တော်သူ့ရတယ်ပတ်တိတ်ဝမ်းစိမ့်နဲ့ပတ်တိတ်ကြီးပေါ့ဟုတ်ဘာလို့ဒီပတ်တိတ်ကြီးပေါ့လဲပတ်တိတ်ဝမ်းစိမ့်ဘူးလားရရပါငါအစ်စီပဲငါကဘူးတော့ပေါ့ တော်သေးတယ်အိုင်နာပတ်သွားရင်လည်းဟိုဘက်နားမှာကိုကသေးပေါ့မလို့ဘတ်ဆိုအမှုမတယောက်ဗျာဟုတ်လားလေမင်းတက်နေမိတာလေမင်းဟောကိုကြီးကျွန်တော်တောင်းပါမှာလေသူကငါတော့ဘာပြောတော့ဘာပြောတော့ပါတယ်ကွာမြန်မာပြည်မှာလေမင်းအပူထုတ်ကမြင့်တော်ဆုံးပဲအလေချုံတော်မင်းတဲ့စီမလည်းမရတော့လည်းမရဘူးဒီကြည့်ဒီကြလည်းနားမတော့ဘူးနောက်တစ်ခါမပြောပြဘူးလိုက်ဟုတ်ပါရဲ့မင်းသားတွေဖြစ်တယ်မင်းသားဖြစ်တယ်ဆိုအတိတ်နဲ့တစ်ပေါင်နဲ့အတိတ်တစ်ပေါင်